ဒီလာရှိနေရမယ်အနေမရှိတဲ့ခန္ဓာကိုယ်ကြီးအနေနဲ့ပြည့်စုံခြင်းသီလရှိနေရမယ်ဒါကြောင့်မလို့မိမိတို့တဏ္ဍာမှာသီလရှိတဲ့ပုဂ္ဂိုလ်တွေဟာတဲ့ပို့ပြီးတော့မှလှနေတယ်လှခြင်းလည်းပါရှိရမလဲသီလရှိရမယ်ဒါကြောင့်မလို့မိမိတို့ဘဝတကူမှာမြင့်မြတ်ဖို့ဂုံတက်ဖို့တိခါရှိဖို့ဆိုတာဘာဆောက်တည်ကြရမလဲသီလဆောက်တည်ရမယ်အာနာတိပါဒဝေရမေတိခါဗရန္တမာရိယာမိဆိုတာနဲ့မိမိကသူ့ဘ
ကျင်းပွားနိုင်စေကျမ်းမာကြောင့်ချမ်းသာကြောင့်
အဘွင့်တရားသာသာအပြည့်မိမိတို့တဏ္ဍမမေတ္တာတရားကိုလေးကမ်းပွားပြီးတော့မှမေတ္တာတရားကိုကိုးစီတိုင်ကမေတ္တာတရားကိုကိုးစီကိန်းတာတဲ့ပုဂ္ဂိုလ်တွေဟာအေကျံမူတာယာမူအောင်မြင်မှုတွေရကြရကုန်၏။အေဒီတော်မေတ္တာနှလုံးကိုအစဉ်သုံးပြီးတော့မှနေသင့်နေတိုင်းကျင့်ကြံပွားများအားထုတ်တဲ့ပုဂ္ဂိုလ်တွေဒီလည်းအထွေထွေရောက်တာအောင်မြင်မှုတွေရကြရကုန်၏။ ကောင်းစွာမသွေးဖြစ်ခြင်းတော်မူခဲ့ပါပေသည်။သာဓုသာဓုသာဓုပါဗျာ။မြေမေတ္တာတရားအာတိတာများထားပြီးတော့မှဟောလား။တရားဟောတရားမနာကြခင်တရားပိုင်ရှင်ဖြစ်တဲ့မြတ်ဗုဒ္ဓသခင်အားမိမိတို့ကနေပြီးတော့မှအောင်ပလင်ဖွင့်တဲ့ဂါထာလေးဖြင့်မိမိတို့ဘုန်းကြီးတို့ကဟောလာရွတ်ပွားမယ်။ ဘုရားမအပေါင်းသူတော်ကောင်းတွေကသစ္စာလေးပါးသခင်မြတ်စွာဘုရားရှင်အားဥထိတ်ထားပြီးတော့မှဟောလားပူဇော်ကြရအောင်ဒါကြောင့်မို့19ရေးဆန္ဒလာ2069ခုနှစ်တနင်္လာနေ့၌ဟောလားဗာဒနာမနိသောတရောစရာတော်ဘုရားတက္ကစီရာတော်ဘုရားမနေပြီးတော့မှဘုရားမအပေါင်းသူတော်ကောင်းတွေကိုတရားဟောတရားမနာခင်တရားပိုင်ရှင်ဖြစ်တဲ့မြတ်ဗုဒ္ဓသခင်အားလက်အုပ်ချီးမိုးရှိခိုးပါအောင်ခါထာလေးဖြင့် မိမိတို့ကဟောလာစုဆောင်ညီညာစွာဖြင့်မိမိတို့တန်တယ်မှာမိမိတို့ရဲ့နှလုံးသားထဲမှာဗုဒ္ဓသစ္စာလေးပါးသခင်မြတ်စွာဘုရားရှင်ရဲ့ဂုံတော်တွေကိုပုံတော်ထင်အောင်ကြည်ပြီးတော့မှလက်အုပ်ချီးမိုးရှိခိုးလိုက်ကြပါစို့ဟုတ်လားဒုရဒါမအပေါင်းသူတော်ကောင်းတွေကလည်းအာယုံပြုပြီးတော့မှမြတ်ဗုဒ္ဓသခင်မိမိတို့ရဲ့နှလုံးသားထဲမှာတည်နေအောင်အမြောင်ကြည့်ပြီးတော့မှသစ္စာလေးပါးသခင်ကို ညီညီညာညာလေးအားလုံးလိုက်ဆိုကရှိခိုးလိုက်ကြမယ်လူတိုင်းသိတဲ့နမောတတ္တလေးတွေပဲခိုးလိုက်ကြပါလားနမောတတ္တဘဂဝါတော်အရဟတောသမ္မာသမ္ဗုဒ္ဓတ္တနမော ဗုဒ္ဓဘာသာတော်အရဟတော်ဓမ္မသံဃာတော်နမောတတ္တဆိုတာဘာလို့ထားလဲလို့ဆိုပြီးသူများတွေကမေးရင်ဘာဖြစ်မလဲဖျားရှိခိုးတာပဲလို့သိရတယ်ဘာလို့လဲဖျားရှိခိုးတာပဲလို့သိရတယ်ဒါကြောင့်မလို့ဘယ်ကဲ့သို့ဖျားကိုရှိခိုးတာလဲဆိုပြီးတော့မေးလာလို့ရှိရင်မသိချင်ကြဘူးလားဒီလိုတင်တယ်ဆိုလိုက်ဆိုလိုက် တတဗဂဝါတောတတဗဂဝါတောကိုဝါ၆စုံကိုဝါ၆စုံကိုယကုန်နေကိုယကုန်နေဤဆုံးတော်မူသောဤဆုံးတော်မူသောအမတမုဒ္ဒတာအမတမုဒ္ဒတာသစ္စာလေးပါးသခင်သစ္စာလေးပါးသခင်မြတ်စွာဘုရားရှင်အားမြတ်စွာဘုရားရှင်အားနမောနမောကာယဝစီ မနောချီလီမနောချီလီသုံးလီဒွာတာသုံးလီဒွာတာပနာမဖြင့်ပနာမဖြင့်ရှေခိုးပါဤရှေခိုးပါဤအရှင်ဘုရားအရှင်ဘုရားအဲကြောင့်မလို့မိမိတို့တဏ္ဍာမနမောတတဆိုတာဘာလို့ဒါလဲလို့မေးလို့ရှိရင်ဘာလို့ဒါလို့ဖြေမယ်ဘုရားရှေခိုးတာပဲလို့ဖြေရမယ် အဘယ်ကဲ့သို့သောဖျားကိုရှေခိုးတာလဲဆိုလို့ရှိရင်ကိုးပါး၆စုံကိုရကုန်းနဲ့ပြည့်စုံတော်မူသောအမတမောတ္တသာသစ္စာလေးပါးသခင်မြတ်စွာဘုရားရှင်အားနမောကာယဝစီမနောချီလေသုံးနေတော်တာပနာမဖြင့်ရှေခိုးပါဤအရှင်ဘုရားပူဇော်ပါဤအရှင်ဘုရားလို့အဲကြောင့်မလို့နမောတ္တကိုဆိုတော့ဆိုနေကြတယ်လူတွေကနေပြီးဘာလို့ထားလဲလို့မေးရင်သိကြရဲ့လား ဒီကြောင်လို့အခုဆိုလို့ရှိရင်မသိသွားဘူးလားသိသွားတယ်ဒါတရားနာရတဲ့အကျိုးပဲဟုတ်လားအဲကြောင့်မလို့ပဲကဲတော့ဘုရားရှင်ကိုရှေခိုးတာလဲဆိုလို့ကြည့်ရင်လေသာစေပါသခင်မြတ်စွာဘုရားရဲ့တမ္မာတမ္ဗုဒ္ဓတာသေသာလေးပါသခင်မြတ်စွာဘုရားရှင်ဟာ
ကိုယ်ပါကြောက်ဆုံးကိုယ့်ရဲ့ကောင်းနဲ့ပြည့်စုံတော်မူသောအမတ္တမောဒတသစ္စာလေးပါးသခင်မြတ်စွာဘုရားရှင်အားနမောကာယဝဇိမနောချီလီတုံလီတွာတာပနာမဖြင့်ရှေခိုးပါဤအရှင်ဖုရားပူဇော်ပါဤအရှင်ဖုရားဆို ဒါကြောင့်နမောတတ္တနမောတတ္တလို့ဆိုနေရင်လည်းမိမိရဲ့နှလုံးသားထဲမှာအဲ့ဒီဘုရားရဲ့ဂုဏ်တော်တွေဘုရားရဲ့ဗုဒ္ဓဘာသာတွေဂုဏ်တော်တွေဘုရားရဲ့တပ္ပိညုတ္တဆွေညံတော်တွေကိုပူဇော်နေတာရှေ့ခိုးနေတာတွေမတူဘူးလားမတူပါဘူးဒေသလေးပါးသံဂုဏ်တော်ကိုဘောပါချောက်ဆုံးကိုယ့်ရဲ့ဂုဏ်နဲ့ပြည့်စုံတော်မူသောဓမ္မတမောတတ္တသစ္စာလေးပါးသခင်မြတ်စွာဘုရားရှင်အားနမောကာယဝဇိနောချီလေသုံးလီတွာတာ
ီတော့မှမနစ်ကို3ခေါက်နေခင်းကို3ခေါက်အဲမနစ်ကို10ခေါက်နေခင်းကို10ခေါက်ညကို10ခေါက်နေတိုင်းနေ9တန်းမှာပို့လို့ရှိရင်တပုံးတပိုးတွေမတိုးဘူးလားတိုးပါဗျာအဲကြောင့်မို့နေတိုင်းနေတယ်ရှစ်ခိုးမြောင်ရှစ်ခိုးမအားဘူးဆိုလို့ရှိရင်ဘာဆိုရမလဲနမောတတဘဂဝါတော်ထာတော်နေတိုင်းရှစ်ခိုးကြည့်ပါဟာလားအဲကြောင့်မို့ဘုန်းကြီးတို့ရဲ့ဓမ္မပေါင်းတည်တော်ဝင်ရဓမ္မပေါင်းသူတော်ကောင်းတွေကိုတရားဆရာတော်ကနေပြီးတော့မှတရားထပ်ပများကိုဟောကြားမယ်အဲမလို့ဟောကြားမယ်တရားမောသင်ခင်မြတ်စွာဘုရားသခင်ကိုမိမိတို့ကရှေ့ကိုပြီးတဲ့နောက်ပိုင်းမှာဟောလာဆိုလို့ရှိရင်တရားဟောတရားမနာခင်မိမိတို့ရဲ့တန်တဲ့မှာဘုန်းကြီးတရားစကားအနှဲငယ်ပြောမယ်တရားအနှဲငယ်ဟောမယ်ဟောမယ်စကားပြောမယ်တရားတွေကိုအနှစ်ချုပ်ပြီးတော့မှမိမိတို့ရဲ့နှလုံးသားထဲမှာမှတ်မိအောင်ကပြေးတင်ထားလိုက်မယ်ဆိုလို့ရှိရင်အရင်ဆုံးသာလှူလိုက်ပါလို့ဗာတရားရဲ့တော့အရင်ဆုံးသာလှူလိုက်ပါဘယ်လိုလှူရမလဲအရင်ဆုံးလှူရမယ်ဟုတ်လား19ရက်22လ2016ခုနှစ်ဟုတ်လား62ကြိမ်မြောက်အလုံးမျိုးလုံးအလုံးမျိုးနယ်လုံးဆိုင်ရာတစ်တော့ရက်ခွေတန်ခတ်ဒါနဆွမ်းလောင်းသိမ်ဓမ္မအောင်ပွဲနေ့တကားဆရာတော်ဟောကြားမဲ့တရားတော်ရဲ့အင်ကြီးကဘာရဲ့လဲအရင်ဆုံးသာလှူလိုက်ပါအရင်ဆုံးသာလှူလိုက်ပါဒါကြောင့်ဘုန်းကြီးကအရင်ဆုံးနေမှာဟောတဲ့အတွက်ကြောင့်အရင်ဆုံးသာလှူလိုက်ကြလို့နောက်ဆုံးလှူရင်ဘာရမလဲနောက်ဆုံးနေရမှာအဲကြောင့်လို့မိမိတို့တန်တယ်မှာမိမိတို့ရဲ့နှလုံးသားထဲမှာအရင်ဆုံးနေလှူအောင်အရင်ဆုံးနေလှူဖြစ်အောင်ဆိုပြီးတော့မှမိမိတို့ရဲ့နှလုံးသားရင်ခွင်ထဲမှာတက်ထားရမှာကအဘိဓရေသာကလျာဏေပပန်စိတ္တနိဝရေဒန္တံဤတော်တော်ပုံညာပပသမိန်သမတိမနောအဘိဓရေသာကလျာဏေပပန်စိတ္တနိဝရေဒန္တံဤတော်တော်ပုံညာပပသမိန်သမတိမနောပုံညာကုသိုလ်ကောင်းမှုတော်ကိုဒန္တံနိနေကွေကွေပြုသောသူတို့သည်တော်တော်နိနေကွေကွေပြုသောသူတို့သည်မနောစိတ်သည်ပါမသမိန်မကောင်းမှုနဲ့ရမတိမွေလျော်ဤသတ္တပါတို့ကြောင့်ကလျာဏိကုသိုလ်ကောင်းမှုကိုအဘိဓရေထားလင်းမြန်စွာတာလျင်ဘာပံမကောင်းမှုတို့မှစိတ်တန်စိတ်ကိုနှိဝရေဤတာမြင့်တော်မူရာကုန်ဤတဲ့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဟာတဲ့မိမိကုသိုလ်ကောင်းမှုတစ်ခုပြုတော်မယ်ဆိုလို့ရှိရင်တဲ့စဉ်းစားကြံအဘိဓရေထားကလျာဏိအဘိဓရေထားကလျာဏီပါပန်စိတ်တန်နိဝရီတဲ့ဒန္တံဟိကရောတော်ပုံဉ္ဇံပါပသမိန်သမတိမနောတဲ့ဘုံဉ္ဇံကုသိုလ်ကောင်းမှုတို့ကိုဒန္တနေနေကွဲကွေကရောတော်ပြုသောသူသည်မနောစိတ်သည်ပါပသမိန်မကောင်းမှုနှင့်သမတိမွေလျော်၏တဲ့ဒါကြောင့်မို့တသမာတော်ကြောင့်ကလျာဏီကုသိုလ်ကောင်းမှုကိုအဘိဓရေထားတဲ့လင်းမြန်စွာပြုလိုက်ကြပါတဲ့အဲ့လိုလေးများစွာပြုတဲ့ပုံပူတွေဟာတဲ့ပါပံမကောင်းမှုမှာစိတ်တန်စိတ်ကိုနှိဝရေရေးတမ်းမြင့်ကြုံရာဤတဲ့စဉ်းစားကြည့်လိုက်ကုသိုလ်ကောင်းမှုတစ်ခုလောက်တဲ့နေရာမှာတဲ့အမြန်ဆုံးလောက်တဲ့ပုံပူဟာတဲ့အမြန်ဆုံးဆောင်ရွက်မယ်အမြန်ဆုံးလုပ်လိုက်မယ်အမြန်ဆုံးစူးစမ်းလိုက်တဲ့ပုံပူတွေဟာတဲ့မကောင်းတဲ့စိတ်မှာကုသိုလ်ကောင်းမှုကိုနှင်းနှင်းခွဲခွဲပြုတဲ့ပုံပူတွေဟာနေခွေးတယ်ဆိုလို့ရှိရင်မကောင်းတဲ့စိတ်တွေကဝင်လာပြီးတော့မှလွှမ်းမိုးမသွားဘူးလားလွှမ်းမိုးသွားတယ်အဲ့ဒီစိတ်ထဲမှာမှွေလျော်နေဘူးလားမှွေလျော်နေတယ်တဲ့ကုသိုလ်ကောင်းမှုလုပ်တဲ့နေရာမှာနှင်းနှင်းခွေးခွေးပြုတဲ့ပုဂ္ဂိုလ်ဟာငါနောက်မှလူမှာပဲကွာငါနောက်မှလုပ်ပါမယ်ကွာဆိုပြီးတော့မှနှင်းနှင်းခွေးခွေးလွှမ်းချပြီးတော့မှနှေးခွေးနေတဲ့ပုဂ္ဂိုလ်တွေဟာတဲ့မကောင်းမှုတွေကလွှမ်းမိုးပြီးတော့မှချေလဲပြီးတော့မှအဲ့ဒီမကောင်းမှုထဲမှာမှွေလျော်နေဘူးလားမှွေလျော်နေတယ်
ကိုယ်တော်ကောင်းမှုတွေကိုအမြန်အဆန်ပြုတဲ့ပုံပူတွေဟာတဲ့ကုသိုလ်ကောင်းမှုတွေကိုအမြန်အဆန်လုပ်တဲ့ပုံပူတွေဟာတဲ့မကောင်းတဲ့စိတ်တွေမှမိမိတန်တယ်မှာမိမိရဲ့စိတ်ကလေးကို ตามเนี่ยไล่ทางนี่ดูเลยไม่ก้าวเนี่ยสิทธิ์เนี่ยมามิมิเนี่ยสิทธิ์เล้งก็บาลุเลิกไล่ทางแล้วตามเนี่ยไล่ทางอะอย่างน้อพุทธโตเตียนี่ลงมั้ยสุรุษิเนเนลงอย่ามาล่ะเมียนๆลงล่ะมาล่ะเมียนๆลงอ่ะเมียนๆลงอย่ามาพุ่นเนี่ยเตียก้องนี่ก็บาได้ตรงอเมียนสงตาไล่ไปอเมียนสงตาไล่ไปอะอย่างน้อมิมิโตตันตมามิมิโตเนี่ยณะลงตาเด้มา ရသောဘုရားရှင်ကိုတော်မြတ်ကြီးတာဝေထေပြည်စေတဝင်းကြောင်းနဲ့ကိန်းအောင်မွေလျောစံပြောနေတဲ့အချိန်ကာလကတဲ့ရသောဘုရားရှင်ကိုတော်မြတ်ကြီးဖဲမှာသတင်းသုံးနေတယ်လေတာဝေထေပြည်စေတဝင်းကြောင်းတရားထောင်ဟဲ့ဟဲ့လားတာဝေထေပြည်ဖဲမှာဟောနေလေစေတဝင်းကြောင်းမှာကိန်းအောင်မွေလျောစံပြောနေတဲ့အချိန်ကာလတုန်းကတဲ့ เอกตารกะဆိုတဲ့ပုံနာကြီးတယောက်ရှိတယ်တဲ့เอกตารกะဆိုတဲ့ဘာလဲပုံနာတယောက်ရှိတယ်ဘာပုံနာကြီးလဲเอกตารกะတဲ့သူတို့ကဘာကြောင့်เอกตารกะလို့ခေါ်တယ်လဲဆိုလို့ရှိရင်လေမယားနှစ်ယောက်ပေါင်းမှာခြုံတဲ့တကူပဲရှိတယ်တဲ့လေမယားနှစ်ယောက်ပေါင်းမှာဘာရှိရလဲခြုံတဲ့တကူပဲရှိပါတယ်ရှိတယ်ဒုဒကမကြီးခုခေတ်လို့ပြောမယ်ဆိုတော့လေမယားနှစ်ယောက်ပေါင်းမှာ အင်းကြီးတထဲပဲရှိတာပေါ့ဘာလို့ရှိရလဲအင်းကြီးတထဲပဲရှိတာဒါနာတရားကြီးအခုဆင်ကြီးနေတော့သင်းသင်းတို့ကွာပါဟုတ်လားအင်းကြီးတွေများလိုက်တာခြုံတယ်တွေများလိုက်တာဝိဇ္ဇာတွေများလိုက်တာဘာဖြစ်လို့လဲဒါနာတွေစောစောကြီးပြုခဲ့လို့ဒါနာတွေစောစောကြီးပြုခဲ့လို့သောသောကြီးပြုခဲ့ကြလို့ဒုဒကမအပေါင်းသူတော်ကောင်းတွေကဧကတာရကပုံနာကြီးနဲ့နိုင်စင်လိုက်မယ်ဆိုလို့ရှိရင်အင်းကြီးတွေမများဘူးလားများတာပေါ့ဘီတို့တ
ဒီလိုဟောရလားဟုတ်ဘူးနင်းနေကွဲကွဲပြုတ်ခဲ့လို့မိမိတို့တဏ္ဍာမလေးမြန်းနေရောက်ပေါ့မှာဘာချုံတဲ့တစ်ခဲပဲရှိတယ်လဲချုံစရာချုံတယ်တစ်ခဲပဲရှိရဲ့အဲဒီတော့ကျောင်းသားတစ်ခဲပဲရှိတယ်ပုံနာကြီးနေရောက်လင်းမြန်းနေရောက်ဟာသူ့အမျိုးသမီးကအပြင်ထွက်တယ်ဆိုလို့ရှိရင်ပုံနာကြီးကအပြင်ကိုထွက်လို့ရရဲ့လားရရဘူးဒါရှိလို့လေ အပေါ်ယုံချုံနဲ့ချုံလွားတစ်ထည်ပဲရှိလို့ဟောလားဘုံနာကြီးကအပြင်ထွက်တယ်ဆိုလို့ရှိရင်ဘုံနာမကြီးကအပြင်ထွက်လို့ရရဲ့လားမရဘူးဘာပဲရှိလို့လဲချုံတရားတစ်ထည်ပဲရှိလို့အဲကြောင့်လို့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကစေတဝင်းကြောင်းတော်ကြီးနဲ့ဘုရားဓမ္မသူရှင်တွေကိုကိန်းအောင်မွေလျော်စံပြောပြီးတော့မှတရားဓမ္မတွေကိုဟောနေတယ်အဲဒီလိုဟောနေတဲ့အချိန်မှာမိမိတို့တဏ္ဍာမှာသာသနာတရားကြီးဥဆွ
ဒီနေ့ကျွန်တော်တို့ရဲ့ဒီနေ့ကျွန်တော်တို့ရဲ့တက်တော်ဝင်ရွက်လို့တရားပွဲကြီးကျင်းပါမယ်ဆိုတော့ကတရားပွဲကြီးကျင်းပါမယ်ဆိုပြီးတော့မှရပ်ွက်ထဲကိုလှည့်လည်ပြီးတော့မှမစောအောင်ဘူးလားဟုတ်ပါဘူးဟောဒီလိုခေတ္တကလည်းအဲ့ဒီလိုပဲရပ်ွက်ထဲကိုတရားပွဲလည်းမယ်ဒီနေ့ညတက္ကသရာတော်မယ်နေပြညတော်ကြီးရင်ဟုတ်လားခွန်ကြီးတို့ရဲ့ဟာလားဆရာတော်ကြီးအစင့်တဲ့ဟုတ်လား ပါကဒါလင်္ကာရဆရာတော်နောက်ဆုံးရင်မှာဘုန်းကြီးတို့ရဲ့ဆရာသာမှာဟုတ်လားဆရာကြီးဟုတ်လားဥက္ကုံတလာတော့ဟောမယ်ဆိုပြီးတော့မှတရားဓမ္မတွေမကြည်ညာဘူးလားကြည်ညာပါဗျာအဲ့ဒီပွဲကြီးမှာမိမိပုံနာမှာပုံနာကြီးကကြားတယ်အဲ့လိုကြားတယ်ဆိုရင်ပဲအဲ့ဒီပုံနာကြီးကဘယ်လိုပြောတယ်လဲငါရှင်မားတဲ့တရားဓမ္မသဘင်ကြီးတော့ဟောတော့မယ်အဲ့ဒီဟောတဲ့တရားပွဲကြီးကိုအရှင်မသွားမာလားအရှင်မနေခါမှာသွ
ကျွန်တော်တို့ကဘုရားကိုမေးတာသူရဲ့ဇနီးတွေကိုမမေးဘူးလားမေးပါရဲ့ဗျာအဲ့လိုမေးတယ်ဆိုရင်မဲသူရဲ့ဇနီးတွေကဘယ်လိုပြောတယ်လဲဆိုလို့ရှိရင်အရှင်မကတော့နေခင်းမဲသွားမယ်တဲ့နေခင်းမဲသွားမယ်ဘုရားမကြီးကသူ့ရဲ့ဟောလားခဗလာအပေါ်ယုံချုံလာကိုချုံပြီးတော့မှ ပြန်သွားပြကြည့်ရဲ့ကဏ္ဍကိုယ်တိုင်တည်းမှာတရားဟောနေတဲ့တရားမင်းရဲ့ကြည်တဝင်ကိုတရားသွားနာဖို့ဆိုပြီးတော့မှဒါဝိတိပြင်းစေတဝင်ကြောင်းတော်ကြီးကိုပုံနာမကြီးကနေခင်းခါမသွားဘူးလားသွားပါရဲ့အဲဒီလိုနေခင်းကသွားတယ်ဆိုရင်မဲ့ဧကတာရကပုံနာကြီးကလည်းပဲတဲ့နေခါဘူးသူကဖဲမှာပဲလေအိမ်ထဲမှာပဲမကျော်လွန်ရဘူးလားကျော်လွန်ရတယ်ဘာကြောင့်ကျော်လွန်ရတာလဲချုပ်ရဲ့ချုပ်ရဲ့ဝတ်စရာမ
ถ้าเดินได้ก็ยุ่งช่วยนี่นู่นเนี่ยกว่าว่าเหรอถ้าเดินได้ก็ยุ่งช่วยนี่นู่นเนาะเต้นนี่นู่นห้องนี้รู้ยังเหรอเต้นดาวเองทำไมยังกูเอ๋อเหรอถ้าการีก็รู้เวสียารีอยู่อย่างนี้ชิมกูบูลาโอ้ตุลุเล่มตัวใหญ่เนี่ยเข่งเองมาไม่ชิมกูตัวเลยบ้าจังกูตัวเลยตีละเวสียารีอยู่นี่อ่ะรู้เท่าไรเตี้ยมันอาจจะรู้เราโมเราบอกบ้าอยู่นี่เลยเวสียารีอยู่นี่อ่ะรู้ ชีวิตมาละอันนี้ชีวิตมาละอาศัยชีวิตมาละงานเดี๋ยวนี้บ้าอันนี้เวียมาละฮัลล่ะแต่ถ้าเสร็จแล้วเรื่องสองปีแล้วแปลงเดี๋ยวนี้เวียมาละสิ่งที่เราช่วยนี่อะไรบ้าฮัลล่ะเอ็มเราปูนาจิกาเอ็ดเราเนี่ยเก่งกามาจวนลุ่มปีดออกมาตัวเลยเอ็ดเราเนี่ยเก่งกามาจวนลุ่มปีดออกมานี่เลยกามาปูนามาจิกาเตียเวนนะปีดออกมาเปลี่ยนอะไรปูนาจิกาเนี่ยอากาศเตียนามาตัวบุล่ะ ตัวเลยไอ้เราตัวเลยส่วนใหญ่ไม่ปูนามาจีก้าเนี่ยอาคามาดูว่าอินเดียมามาจอลุยอาบุลาจอลุยอาบุลาก็ว่าอย่าอุ้ยเช่นนี้หนูแล้วฮะเอ็นดูมีอุตส่าห์เลยแต่ก็อุ้ยเช่นนี้อะไรเช่นมาเดียนะไม่ดูติ้งติ้งอะไรเช่นมาอ๋อยังลาบิโซมาอ๋อเลี้ยงเช่นเช่นหนูตัวเดียวเว้ยดูดูลายจ้าตาดีอยู่ตรงนี้ยบยบยบบ้าบ้าฮะล่ะเอ็กซ์การ์ดนั่งกับปูนาจีโร่เนี่ยเช่นจีไรไม่สูรุสี มิมิโร่ยินเดินลงเทมามกว่าชาวุลาชาวุลาเนี่ยไอ้ยังลงพยาจีนเลยเดี๋ยวต้องการตามเวทีพิจิตรวิญญาณเราจีอันนี้มาสิเดไอ้การตาดกับปูนาจีเนี่ยยาวการอปูนาจีเนี่ยปูนาจีการออบอยองชงนาลูกอเรชงเนี่ยเทเวสีเดด้วยจังเตยาวตัวอินเตยาวการอินเทมามันดีแค่อาวุลาแค่อะไร อาจารย์หลวงพี่ตัวพี่จีกูหลวงพี่จีก็เลยเตรียมธรรมะดีกูมีมิตรธรรมะสิ่งที่วิญญาณเราจีในข้อบิดามาเกี่ยวเลี้ยวสัมผัสนี่แหละจีเนี่ยไอ้เจ้ามาเมื่อตัวพี่จีเตรียมเราเมื่อกูปูนามาจีก็นี่คือนาบิดามาปูนาจีเอกาตาลกะก็นี่เป็นมาตัวเลยไอ้ลูกตัวเลยเจ้ามาเมื่อตัวพี่จีเตรียมธรรมะกูน่าใจเนี่ย มิมิตานะมาเอกาดารกะปูนาจีเอขานาบุมาเจตีริพเชนเชนทาบิโรมาปีติงาวาไสตวาเรเดบังาวาไสตวาเรปีติริงาวาลูโลโลลามลูโลโลลาลูเชนเนสิบโบเรด้วยเจ้าลูเชนเนสิบโบเรด้วยเจ้าตุตานะมาปีติริพชาบิโรทุ่มดาวุลาทุ่มดาวุลาเนี่ยมิมิโตตานะมาไอ้ลูปีติริเตตวาเรสุโลชีเย็นเดนนลงเดวะปูนีดาลาอีนีดาลาอีนีดาลาอีตวาลาปีติงาวาเตเตสุโลโยโอเบกาปีติครานาปีติพรานาปีติสุเรปีติริเตลาบิสุเรตลาดิอาริพเชลาบิสุโลชีปูนีเนขานาโกจิกา
ဒီဘောမှာလဲလူစရာမရှိငါမှာလူချင်းလိုက်တာဘောမှာလဲလူစရာမရှိ ဒီအပေါ်ရုံချုံလာလို့ခေါ်တဲ့ချုံလာလေးတကယ်သာရှိတယ်အဲ့ဒီချုံလာလေးကိုလူလိုက်မယ်ဆိုလို့ရှိရင်လည်းပဲငါမှာတော်လကောင်ပုံနာမှကြီးမှာတော်လကောင်ဒုက္ခရောက်ချင်ရရဲ့ဟုတ်လားဒုက္ခရောက်ချင်ရရဲ့ဆိုပြီးတော့မှစဉ်းစားဘူးလားစဉ်းစားတယ်အဲ့လိုစဉ်းစားတယ်ဆိုရင်မှမိမိရဲ့တဏ္ဍာမှာချုံလာလေးကိုမိမိတဏ္ဍာမှာဘာမှလည်းလူစရာမရှိ မိမိခန္ဓာကိုယ်ကပီတိတွေကလည်းတပြန်ပြန်ထပြီးတော့မှသရတရားတွေကလည်းဖြစ်ပေါ်နေတယ်အဲ့ဒီဖြစ်ပေါ်နေတဲ့ဧကတရကပုံနာကြီးဟာတဲ့မိမိချုံတယ်တဲ့ကြေကောမိမိတဏ္ဍာမှာလူမလို့စိတ်ကဖြစ်သွားလဲမလူချင်တဲ့စိတ်ကလေးတထောင်ဖြစ်လဲတဲ့လူချင်တဲ့စိတ်ကပါလဲတခါဖြစ်လဲမလူချင်ဘူးဆိုတဲ့စိတ်ကပါလဲဂရီတထောင်ဖြစ်လဲ နောက်တခါလူမဲ့ဆိုတဲ့စိတ်ကပေါ်လာလဲမလူဘူးဆိုတဲ့စိတ်ဂရီကအိတ်မစ္စရိယစိတ်တွေကပေါ်ပေါ်ပြီးတော့မှဖြစ်စည်းမသွားဘူးလားဖြစ်စည်းတော့ပါလဲနောက်တခါလူချင်းတဲ့စိတ်ပေါ်ပြန်လဲမလူချင်းဘူးဆိုတဲ့မစ္စရိယစိတ်တွေကပေါ်လဲဆိုပြီးတော့မှပုံနာကြီးမစ္စအိတ်တာအဲမစ္စရိယစိတ်နေတရာစိတ်စစ်ပွားတွေဖြစ်မနေဘူးလားဖြစ်နေပါတယ်ဗျာဘယ်ထဲမှာဖြစ်နေတာလဲ ဒီနေ့မှာဖြစ်နေတာဗေဒဲမှာဖြစ်နေတာလေဒီနေ့မှာဖြစ်နေပါဗျာဒါကြောင့်မလို့သေတာရွက်နေတရားဓမ္မပိဋကတ်တဲ့ဘုံကြီးတို့ရဲ့ဗုဒ္ဓဘာသာနိုင်ငံဖြစ်တဲ့မြန်မာနိုင်ငံကြီးတဲ့တော့ပွာပါဗျာဟုတ်လားဒါကြောင့်မလို့ဘုန်းကြီးတို့အခုအမေရိကန်တို့ကိုသွားတယ်နိုင်ငံတကာကိုသွားပြီးတော့မှဟုတ်လားတရားဓမ္မတွေပြပြီးတော့မှအဲ့ဒီလိုတရားဟောတဲ့အချိန်မှာဩဒုနိုင်ငံကလူမျိုးတွေကဆင်း
ไม่เสียเนี่ยเสียไปมั้ยเลยดาเนี่ยไม่เสียเนี่ยอูยแล้วเราโดดเด็ดดอกยากวยจีนโซราพ่อจีนโหยเอามิงลาจ้องได้จีเยตางาดีเยอาทายานียาจีตางาดีเยอาทายานียาจีซ้อนนี่ลองพี่ตรงมาตวาถ้วยโหลพ่อล่ะอะคู่ซ้วนเต็มบ่ดิเจ้มมาတော့เจ้มบ่บาดิซ้วนเต็มบ่ปี้เห็นเลยไม่ลองหลุดิกูล่ะลองหลุดไปบาดิไม่ลองฉิหลุล้วยล่ะ มันรู้ว่าหาลงมาผิดไปนี่ฮล่ะแล้วตาตะนะได้กาจีตะมารีดีกานี่พี่တော့มาเอตตาตะระกะปุญญาจีกาหลุดอหลุจินเนหลุได้สิกก็ผิดบ่เลยไม่หลุจินมูสู่ได้กะเรตะทองต้อสิกดีกาไต่พี่တော့มาอยู่ตั้วเลยอนันอยู่ตั้วเลยนอกตะกามันหลุจินหลุจินเนสิกเลตะกาตะราเตยะตะคาผิดลาเลยไม่หลุจินมูสู่ได้เมษริยาสิกตะทองก็ผิดพี่တော့มาไต่พี่တော့มาอนันอยู่ตั้วเลยนี่ 3 ချိန်3ခါတုတ္တန်နဲ့မောတရားတရားကိုဖြစ်စီးပြီးတော့မှအနိုင်မယူသွားဘူးလားနိုင်မယူသွားတယ်အဲကြောင့်မလို့တို့တက္ကမအပေါင်းသူတော်ကောင်းတွေကအဲ့ဒီတရားတရားကိုကြောလွန်ပြီးတော့မှဆွမ်းဌာနအလူကိုမလူကြဘူးလားလူကြတယ်မိမိတို့လူခဲတဲ့နှစ်ပေါင်းကဘယ်လောက်ရှိပြီလဲ60နှစ်60နှစ်နှစ်ချိန်ရှိပြီမှန်ပါဗျာဒါကြောင့်မို့နှစ်တိုင်းနှစ်တိုင်း60နှစ်နှစ်ချိန်ဆိုစဉ်းစားကြည့်လိုက်ပေါ့ဟုတ်လား
နဲ့မှလူချင်းနေဆိုရင်ဗာလဲအရင်ဆုံးသာလူလိုက်ပါလို့အရင်ဆုံးသာလူလိုက်ပါဟုတ်လားဒါကြောင့်မလို့တရကားဆရာတော်ဟောတဲ့နေ့မှာလဲအရင်ဆုံးသာလူလိုက်ပါလို့နောက်ကြသွားနေဧကတာတကလို့ပြောနောက်ဆုံးကြနေလိုက်အောင်မယ်ဟုတ်လားဒါကြောင့်မလို့တို့တကမှာပေါင်းသူတော်ပေါင်းတွေကမိမိတို့ရင်တဲ့နှလုံးသားထဲမှာမိမိတို့တန်တမာမိမိတို့စိတ်ထဲလေးမှာတွေးရမယ်အတွေးလေးတွေကအဲဒီလိုတရားတရားတွေကဖြစ်ပေါ်လိုက်ပြန်ပြေသွားလိုက်ဖြစ်ပေါ်လိုက်ပြန်ပြေသွားလိုက်နေဖြစ်နေတဲ့ဧကတာရကပုံနာကြီးဟာမိမိတန်တမာစဉ်းစားလိုက်တဲ့ပထမယမမိမိကလူမယ်လို့စဉ်းစားလိုက်မိမိတရားတရားကမိမိတရားတရားပြပြီးတော့မှမစ္စရိယစိတ်တစ်ထောင်ဖြစ်ပေါ်လာပြီးတော့မှအနေယူသွားလိုက်ဒုတိယယံမာလဲမိမိတန်တမာလူသွားလဲအဲဒီလိုဖြစ်တဲ့အချိန်မှာစဉ်းစားလိုက်တယ်ငါဒီတခါတော့အနေတိုက်ပြီးတော့မှငါအနေအောင်ပွဲကိုဆင်မယ်ငါတရာတရားအနေဖြစ်ရမယ်ဆိုပြီးတော့မှစဉ်းစားပြီးတော့မှသူ့ရဲ့အပေါ်ယုံချိုးလားလေးကိုချွတ်လိုက်တော့ပုံနာကြီးဟာဘလို့ကြီးနေရတယ်လဲအပေါ်ယုံချိုးလားမရှိတော့ခါကြရင်ကိုတုံးလုံးကြီးဖြစ်မနေဘူးလားဖြစ်နေတာပေါ့အဲဒီလိုဖြစ်နေတဲ့အချိန်မှာပုံနာကြီးကသူ့ရဲ့အပေါ်ယုံချိုးလားလေးကိုတေးသေးချာချာလေးခေါက်မိမှုတွေတော့မတိုက်နိုင်ဘူးဟုတ်လားမြင့်လင်းနဲ့တေးသေးချာချာဖိပြီးတော့မှမြတ်စွာဘုရားရဲ့ထံကိုသွားပြီးတော့မှလူထောက်ကသူ့ရဲ့ရှင်မကပ္ပရာချိုးလားလေးကိုမြတ်စွာဘုရားတရားဓမ္မဟောနေတဲ့နေရာလေးမှာအသာအရာချပြီးတော့မှဇိတံမီအောင်မီဇိတံမီအောင်မီဇိတံမီအောင်မီဆိုပြီးတော့မှအောင်မီအောင်မီဆိုပြီးတော့မှသုံးချင်မကြွေးကြော်ဘူးလားကြွေးကြော်တယ်အဲဒီလိုကြွေးကြော်တယ်ဆိုရင်မဧကတာရကပုံနာကြီးကြွေးကြော်တဲ့အတန်းကိုဘသူကြားတယ်လဲဆိုလို့ရှိရင်ကောတလမင်းကြီးကကြားတယ်တဲ့ကောတလမင်းကြီးကကြားတယ်ကြားတော့သွားပြောစမ်းဟဲ့မင်းချင်းယောက်ကြားတယ်ဒီပုံနာကဘာအောင်နေတာလဲသူအဲကြောင့်မောင်မိမိတို့ကတိုင်ပြည်အုပ်ချုပ်မင်းလုံးတဲ့ဘရင်တွေဟာတိုင်ပြည်ကိုအုပ်ချုပ်မင်းလုံးတဲ့ပုဂ္ဂိုလ်တွေဟာမိမိတို့တန်တန်မှာအောင်ပြီးအောင်ပြီးလို့អော်လို့ရှိရင်သူ့ရဲ့အတွင်းနဲ့သူကြောက်တယ်တဲ့သူ့ရဲ့အတွင်းနဲ့သူကြောက်တယ်အဲကြောင့်မို့တို့တက္ကမအပေါင်းသူတော်ကောင်းတွေကလည်းမိမိတို့တန်တန်မှာအလိုဆန္ဒမရှိပဲလမ်းကိုထွက်ပြီးတော့မှဒိုးအေးဒိုးအေးအောင်ပြီးအောင်ပြီးလို့သွားမអော်ကြနေဟုတ်လားအုပ်ချုပ်တဲ့လူတွေကမကြောက်ဘူးလားကြောက်နေပဲအခုခင်မဟုတ်ပါဘူးအရင်တုန်းကပြောတာပါဟုတ်လားအခုခေတ္တမဟုတ်ပါအရင်တော့ကပြောတာပါပြောင်းလဲသွားပါပြီလို့ဗာပြောင်းတာလဲဟလားဒါကြောင့်မို့မိမိတို့တန်တန်မှာစဉ်းစားကြည့်လိုက်ပါဇိတံမီအောင်မီအောင်မီဆိုတဲ့ဧကတာရကအော်တဲ့ပုံနာအတန်းကိုမသူကစိုးရင်ကြည့်တယ်လဲကောတလမင်းကြီးကမသူကစိုးရင်ကြည့်တယ်လဲကောတလမင်းကြီးကဘာကြောင့်စိုးရင်တာလဲအော်ငါရဲ့နန်းတော်ကြီးကိုလူပြီးတော့မှအောင်သွားတာလားငါရဲ့နန်းတော်ကြီးကိုငါရဲ့ပိုင်ဆိုင်တဲ့နန်းတော်ကြီးကိုမောင်မမေတန်တွေကိုအကုန်လုံးသိမ်းယူပြီးအောင်အလားဆိုပြီးတော့မှမပူပန်ဘူးလားပူပန်တယ်ပူပန်တဲ့အတွက်ကြောင့်မသူ့ကိုသွားခိုင်းတယ်လဲမင်းချင်းယောက်ျားတွေကိုသွားပြီးအစုံစမ်းမခိုင်းဘူးလားစုံစမ်းခိုင်းတယ်အဲ့လိုစုံစမ်းခိုင်းတယ်ဆိုရင်ပဲမင်းချင်းယောက်ျားတွေကသွားဆုံးတယ်ဖက်ပုံသားကြီးဘာကိုအောင်တာလဲဆိုပြီးတော့မှမမေးဘူးလား
မြေတယ်မြေတယ်ဆိုရင်မဲ့ဧကတရကဘုံနာကြီးကအဲ့ဒီမြင်းချင်းယောက်ျားတွေကိုဘယ်လိုပြန်ဖြေလိုက်တယ်လဲဆိုလို့ရှိရင်ဘာရတနာမသဒ္ဒတရားနဲ့မစ္စရိယစစ်တိုင်နေတာဘာရတလုံးသားထဲမှာသဒ္ဒတရားလူချင်းတဲ့စိတ်ကဖြစ်ပေါ်လာလေမလူဘူးဆိုတဲ့စိတ်ကတထောင်ဖြစ်လေလူချင်းတဲ့စိတ်သဒ္ဒတရားတစ်ခါပေါ်လာလေမလူဘူးဆိုတဲ့စိတ်ကတထောင်ဖြစ်လေနေအဲ့ဒီမိမိဖြစ်နေတယ် အေးဒါမေစရိယာအေးဒါစိတ်တွေကိုမေစရိယာစိတ်တွေကိုကျော်လွန်ပြီးတော့မှသရတရားကိုအနိုင်တိုက်ပြီးတော့မှအောင်ပွဲဆင်လိုက်တာပါဆိုပြီးတော့မှအေးဒါတရကဘုံသားကြီးကပြန်မဖြေလိုက်ဘူးလားဖြေလိုက်တယ်အဲ့လိုဖြေလိုက်တယ်ဆိုရင်မဲ့အေးဒါတရကဘုံသားကြီးကိုမိမိဘယင်းကြီးကကောသလမင်းကကြီးကျူးပြီးတော့မှမိမိတဏ္ဍာမအဲ့ဒီဘုံသားကြီးအားနှစ်ဆုံတော့ပစိုးအဝတ်ပစိုးတွေကိုလူတယ်တဲ့နှစ်ဆုံတော့အဝတ်
ပြန်ရှင်အပြန်လူတယ်အဲ့လိုမြတ်စွာဘုရားရှင်အပြန်လူတယ်အဲ့လိုမြတ်စွာဘုရားရှင်ကိုပြန်လူလိုက်မင်းကြီးကလည်းအားကြမခံနောက်ထပ်လို့၄စုံလူလိုက်နောက်ထပ်လို့၄စုံကနေ၁၆စုံလူလိုက်တဲ့အဲ့ဒီလိုလူတန်းလူတန်းပုံနာကြီးကလည်းဘုရားကိုတစားတစားတက်တက်ပြီးတော့မှအကုန်မလူပြစ်ဘူးလားလူပြစ်တယ်အဲ့ဒီလိုလူရဲ့လူရင်နဲ့ဧကတရကဘုံနာကြီးကစဉ်းစားတယ်အာဒနာမှာလူတန်းဆိုရင်ဧကတရကဘုံနာကြီးက
ဒီကနေ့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 
ဒီကနေ့ဒီနေ့ကျွန်တော်တို့ဘုံနာကြီးဟာမိမိတဏ္ဍာမသာတရားဖြစ်ပြီးတော့မှမင်းစရိယာကိုအနေနဲ့ပြီးတော့မှအောင်းပွဲဆင်နေတဲ့အတွေ့အကြုံအဝတ်တထဲတာရှိတဲ့ဘုံနာကြီးဟာတယောက်ကိုတထဲမရသွားဘူးလားရသွားတယ်မိမိတဏ္ဍာမအဲ့ဒီလိုရသွားတဲ့အဝတ်တထဲပစိုးတွေကစဉ်းစားကြည့်လိုက်ပါတို့ဓမ္မအပေါင်းသူတော်ကောင်းတွေ မိမိတဏ္ဍာမအဲ့ဒီလိုအဝတ်တထဲပစိုးတွေကိုရအောင်ဆိုပြီးတော့မှမိမိတဏ္ဍာမအိတ်တာနဲ့မင်းစရိယာစိတ်တိုက်တာပထမအယံမှာဂုံလွန်သွားတဲ့ဒုတိယအယံမှာလည်းဂုံလွန်သွားတယ်နောက်ဆုံးပစ္စည်းမှလို့ခေါ်တဲ့အယံကြမှသာလင်သူအောင်ပွဲမဆင်နိုင်ဘူးလားဆင်နိုင်တယ်အဲကြောင့်လို့မိမိတို့တဏ္ဍာမအဘိဓရေတကလျာဏေပါပန်းစိတ္တံနေဝရေရန်တန်ဤတရတော်ဘုံညာပါပသမေသမေတိမနော အဘိဓရေတကလျာဏေပါပန်းစိတ္တံနေဝရေတန်နေတိသရတော်ဘုံညာပါမသမေသမေတိမနောဘုံညာကုသိုလ်ကောင်းမှုကိုတန်တန်နေနေကြွယ်ကြွယ်သရတော်ပြုတော်သူဤမနောစိတ်တိပါပသမေမကောင်းမှုနဲ့သမတိမွေလျော်ဤတဲ့တသမာတော်ကြောင့်ကလျာဏေကုသိုလ်ကောင်းမှုကိုအဘိဓရေတနင်းစွာပြုရ၏ပါပံမကောင်းမှုစိတ်ပါပံမကောင်းမှုလို့ခေါ်တဲ့စိတ္တံစိတ္တိမာတသမာထို့ကြောင့်နေဝရေတမြေကုံရ၏ဟူ ဩဇတိကောင်းစွာမသွေးမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးသည်ဟောကြားတော်မူခဲ့ပါပြီတည်း။ဒါကြောင့်မလို့အလူတစ်ခုလောက်တဲ့နေရာမှာတဲ့သောတဂမအပေါင်းလေးဘာဆုံးလူရမလဲအရင်ဆုံးသာလူလိုက်ပါတဲ့စိတ်ဖြစ်တဲ့အချိန်မှာဘာလို့မလဲအရင်ဆုံးလူလိုက်ရမယ်ဒါကြောင့်မို့မိမိရဲ့စိတ်ကလေးကစဉ်းစားကြည့် ရာတရားတခါဖြစ်လိုက်ပြစ်သွားလိုက်တရားတခါဖြစ်လိုက်ပြစ်သွားလိုက်လေဆိုပြီးတော့မှမိမိရဲ့တဏ္ဍာမဖြစ်ပေါ်တဲ့လှူမယ်လို့စိတ်တခါဖြစ်တယ်မလူချင်းမှုဆိုတဲ့စိတ်တွေကဘာဖြစ်တယ်လဲကတိတထောင်ဖြစ်တယ်တဲ့မလူချင်းတဲ့စိတ်ကကတိတထောင်ဒါဆိုတော့လှူတဲ့အလုပ်ကလွယ်တဲ့အလုပ်လားမလွယ်တဲ့အလုပ်လားမလွယ်တဲ့အလုပ်ပါအဲ့ဒီလိုမလွယ်တဲ့အလုပ်ကိုလွယ်အောင်လုပ်နေတာဟာအဟုတ်
ရင်တော့အမေရိကန်ဆို USA နိုင်ငံဆိုအော်လူတိုင်းလူတိုင်းဟုတ်လားလောကမှာကြည့်လိုက် USA ဆိုလူတိုင်းအထင်ကြီးပြီးသွားချင်ကြဘူးလားသွားချင်တယ်လူတိုင်းဘုန်းကြီးတို့လည်းဒီလိုပဲသွားချင်လို့တော်တော်ဟုတ်လားနိုင်ငံမပြောထားနေအောင်ငါတို့တကယ်ရှိတဲ့ဟုတ်လားအမေရိကန်နိုင်ငံဟုတ်လားအခုဂျာမနီနိုင်ငံပြည်သိနိုင်ငံအစရှိတဲ့တိုးတက်တဲ့နိုင်ငံကြီးတွေကိုအော်ရောက်ရင်ဖြစ်ထူးထူးခြားခြားနေဟုတ်လားနောက်ပြီးတော့ဘလို့ဆန်းဆန်းပြားပြားတွေတွေ့ရမှာလဲဆိုပြီးတော့မှစိတ်တည်ကူးတယ်
ဟုတ်လားအမေရိကန်သွားတယ်ဆိုလို့ရှိရင်ဟောအမေရိကန်ညတော့စင်းစင်းစိုးစိုးကြီးနေဟုတ်လားဒါတို့ရုံတရားတွေပြည်စုံနေနိုင်ငံကြီးဆိုတော့ခါကြရင်ဝမ်းသာစရာကြီးမျက်သက်စရာကြီးဆိုပြီးတော့မှအဲ့ဒီလိုမျိုးတွေးခဲ့တာနောက်ပြီးတော့ဘုန်းကြီးလေးမွားနေမြေတားတွေပို့ပြီးတော့မြေတားတွေပွားပြီးတော့မှသွားတယ်အဲ့လိုသွားတဲ့အချိန်မှာအယ်လီမျိုးရဲ့ကောင်းငင်ရံကိုရောက်တဲ့အချိန်မှာကြီးလိုက်တော့ခါကျအောက်
天天面临的吃罢了，所以老觉得，那讲罢了，说东西，都也难看，都也行嘛。再拿起来，把萝卜都打，把萝卜也也这个，明明都等来嘛。姑爷看有吃，边边的谁在？姑爷龙爷龙的老，酒席的谁在？哎，你谁在？刚问的谁在的？我切看地皮了嘛，地烧他了。还有我们罗德他妈帮助到刚那个，明明罗南安人，明明罗不挖钱的的，多得钱呢，后面钱呢收了些人，明明也谁得的我们表来呀乌啦，表来呀没，路在你阿妈嘞表来呀嘛，明明路在你阿妈嘞表来呀嘛，他拉的阿皮包的钱嘛，他拉的阿里么皮钱路在你阿妈，明明咱阿妈明明也谁个来过，管他推的推钱呢收了些，我罗也南安人带也昂大呀昂喇叭昂收皮了嘛。哎，你管着推的我们推米啊，过一段的嘛，过对讲中间都怕没要昂，说不着嘛，没生啥呀，有啦，生啥呀？碰一下苦，多干的就那样弄啊，老起来说，那些老百姓们，好啦，后生个不爱在里啦，碰一下没多少钱，年年的，他们呢爱生个不爱在家，碰一把嘛，多没说了，哎，多过下来说，哎，弄啊，都说不打牌的嘛，不打牌的，这个都说牌打牌打累死的啵，牌打没辛苦啵。碰见的对了，行吗？碰见我金牛为了嘛，不打把打为你撇来的，不打把打撇来的，都说阿龙帮谢要过要了哪家的？哪家都讲，都说不要不来补吧的，不跟我多少钱了都。碰见三送了年的，那都还年了没有来补，来补了碰见了不要过手补来的，不能手补来的嘞，过手补，过手补来的，没得连那一头茶补啊，所以说雷叔也硬阿皮也补来的，看得不出来。对了，耶稣平安的，帮助是不老少的，我是苦的嘞。都说他妈爱老金么苦苦了，感觉呱呱的哇哇的，你说了呱呱的哇哇的屁，啥都干嘞，谁帮忙呗？啥了，种的都啥了？都说你呢，我都不管嘛，这地老呢，他妈爱老平安么苦苦的，我都不管嘛，咋嘞？这地老他妈平安么苦苦的，还有么多都他妈帮助了帮你个，你人你人没有，但他妈阿里汉工作里个，你人不怕去加一拉。瓜皮，瓜皮把你姐姐表吧，瓜皮家人。嗯，没瓜的留钱袋，瓜的留钱袋吗？没表的留钱袋，无表的留钱袋吗？他要不留发嘞？都这个马帮都在帮你个，把你瓜也没，那边很工作你的瓜也没，培养么不进的吧？把你瓜不嘞？那边很工作你的瓜也没，他要不都这个马帮都在帮你个，阳光苗鸡、雪苗鸡嘛，留些家务啦。谢家了，哎，阳光庙一出来，明明在那嘛，听个啦，陪陪阿姨的戏的嘞，学着我陪阿姨的戏的，学着我陪阿姨的多富的，过瘾啊，陪阿个办么事吧务，过瘾啊，陪阿个到到一到我们该吧务，所以啊，批吧务啦，批吧务，还叫我们路陪阿个，明明在那嘛，明明在那嘛，陪阿个谁的么关心呢？陪阿个谁的么关心呢？过瘾啊，陪阿嘞，陪阿呗，学着我陪阿嘞，陪阿娃呗，你人。到到一点皮袄，你人穿开皮袄，你人阿兰阿兰手臂多嘛，咪咪丹丹嘛越皮袄，你人你人咪咪丹丹嘛，那么大大不过阿多阿哈多，丹嘛丹么大大手臂多嘛，哎呀不着皮袄，我们就啥也无啦，是不是？我们在这看下的话，今年呢，我看我保庇了嘛，现在不阿爱在里头，怕了看嘞，哎呀不看嘞。不要不跟那，都说得啥说嘞，不如说来买嘞。都说这地方爱老的看嘛，偏要的我们抓不住。你们跟那得啥子他讲嘞？对吧？他讲到这点呢，人家说，他讲我爱的路们跟那得啥子他讲嘞？都奥秘目的呀呀哇路一嘞，阿妹，都说奥秘目的呀。后面爱的阿妹啊，就爱的灵啊，心心心，偏要不比了，你看阳光我困难哪一要的，你困难哪一要不啦？要的，他看来另外的单位学的工我带来的，学的工我带来的，把皮抓来，菜煮皮抓来，把皮抓来，菜煮，这个干啥了？这菜最贱的，把这样的菜贱起来做的是，哦啊，你澳门那教练几个人，你来大家都表内情感啥了，
ဘုရားတို့ရဲ့ဘက်က10ရက်ခွေမြင်းနယ်မက်က30လာတဲ့လူတွေကိုအကုန်10ပဲဆိုပြီးတော့မှ10မှနေလာဟုတ်လားမကြွရင်တော့မသိပါဝနေလို့မကြွရင်တော့ဗာလဲဝနေလို့တို့တကောင်မတွေမကြွတဲ့လူကဝနေလို့ပဲမှတ်ကြဟုတ်လားဒါကြောင့်မောင်မိမိတက္ကသရောင်းနေတွေ့တဲ့လူတိုင်းတွေ့တဲ့လူတိုင်းဘာကုံတော်ကိုအပွားခိုင်းတယ်လဲအရဟံသိတိဘဂဝါအရဟံသိတိဘဂဝါအရဟံသိတိဘဂဝါအောင်ဘယ်နှလုံးလဲလေးလုံးပဲရှိတယ်အရဟံဆိုတာကလူမျက်နှာမြင်ပြမမင်းကြီးရဲ့ဝိစင်းကိုရောပူရောထူးကိုခံတော်မူတတ်တဲ့မြတ်စွာဘုရားသိတိဆိုတာကမိမိဖြစ်ခြင်းသာလိုခြင်းသာရခြင်းသာအောင်မြင်ခြင်းသာအထွတ်အထိပ်ရောက်ခြင်းသာပြိုင်ဘက်မရှိခြင်းသာနံပါတ်၁ဖြစ်ခြင်းသာပါတဲ့တော့သိတိပါဘဂဝါဆိုတာကဘုံတော်၆ဆုံးဂုံတော်နန္ဒနဲ့ပြည်ဆောင်တော်မူသောမြတ်စွာဘုရားဘဂဝါဆိုတာကဘုံတော်၆ဆုံးဘုံတော်နန္ဒနဲ့ပြည်ဆောင်တော်မူသောမြတ်စွာဘုရားအောင်ဆိုတာကလောကီလောကုတ္တရာအောင်မြင်တာအောင်ဆိုတာကလောကီလောကုတ္တရာအောင်မြင်တာဘယ်နှလုံးမရှိတယ်လဲဒီလုံးမရှိတယ်ဆိုလိုက်စမ်းပါအရဟံသိတိဘဂဝါအရဟံသိတိဘဂဝါအရဟံသိတိဘဂဝါအာသုံးခါဆိုလိုက်စမ်းပါအရဟံသိတိဘဂဝါအာအရဟံသိတိဘဂဝါအာအရဟံသိတိဘဂဝါအာအရဟံဆိုတာကလူမင်းနာမည်ပြမမင်းနေဝိစင်းကိုရောပူဇော်ထူးကိုခံတော်မူတတ်တဲ့မြတ်စွာဘုရားအရဟံဆိုတာကလူမင်းနာမည်ပြမမင်းနေရဲ့ရှိခိုးခြင်းကိုခံတော်မူတတ်တဲ့မြတ်စွာဘုရားလူမင်းဆိုတာနေမင်းသားလူမင်းပြောတာမဟုတ်ဘူးเนาะခင်ဗျားတို့လူမင်းသွားမြင်တော်ကြကြရပါလဲအာဇာနီလို့အာဇာနီနေလို့ပြောတယ်တကလေးတယောက်ကမိတယ်တဲ့ဘာလဲဆိုအမေအမေလို့ပြောတယ်ဆန်းဆန်းခန်းလိုက်နေရမရှိဘူးလားလို့မိတယ်ဘာနေရမရှိဘူးလဲဆန်းဆန်းသူတို့ကဘာထင်တယ်လဲအာဇာနီနေဆိုတာဘိုလ်ချုပ်အောင်ဆန်းရဲ့ကြဆုံးတဲ့နေလို့မမြင်ဘူးတမန်းနေကပျောက်နေတော့ကြရင်ဘာမြင်လဲအာဇာနီနေလို့ပြောတာနေဘာလို့သွားမြင်တယ်လဲတချင်းဆိုတဲ့အာဇာနီကိုသွားမြင်ပြီးတော့စိုက်စန်းခန်းလည်နေရမရှိဘူးလားလို့မြင်တယ်ဒါကြောင့်ဒုဒကမတွေကအဲ့လိုတော့မဖြစ်သေးဘူးဟုတ်လားဟုတ်လားဒါကြောင့်မလို့ဗုဒ္ဓမြတ်စွာဘုရားရှင်ကအာမြတ်ကြီးကအရဟံသိတိဘုရားအောင်အရဟံဆိုတာကလူမင်းနာမည်ပြမမင်းနေရဝိစင်းတော်ရောပူဇော်ထူးကိုခံတော်မူတတ်တဲ့မြတ်စွာဘုရားသိတိဆိုတာကမိမိဖြစ်ခြင်းသာလိုခြင်းသာရခြင်းသာအောင်မြင်ခြင်းသာအထွက်အထိပ်ရောက်ခြင်းသာပြိုင်မဲ့မရှိခြင်းသာနံပါတ်၄ဖြစ်ခြင်းသာသိတိပါဘဂဝါဆိုတာကဘုံတော်၆ဆုံးဂုံတော်နန္ဒနဲ့ပြည့်စုံတော်မူသောမြတ်စွာဘုရားအောင်ဆိုတာကလောကီလောကုတ္တရာအောင်မြင်တာအောင်ဆိုတာကလောကီလောကုတ္တရာအောင်မြင်တာအရဟံသိတိဘဂဝါအောင်ဘယ်နှလုံးလဲဒီလုံးပါအရဟံဆိုတာကတ်ကုတ်တံကောနဂုံကတ္တပဘောရမလေးကုံတော်ဖေရတဲ့အရဟံသိတိဘုရားဆိုတာကတ်ကုတ်တံကောနဂုံကတ္တပဘောရမဘယ်နှစုလဲလေးစုကုံတော်ဖေရဗတ္တကဘာမှာပွင့်တဲ့လေးစုကုံတော်ဖေရအရဟံဆိုတာကတ်ကုတ်အရဟံသိတိဘဂဝါအောင်ဆိုတာကတ်ကုတ်တံကောနဂုံကတ္တပဘောရမလို့ခေါ်တဲ့လေးစုကုံတော်ဖေရအဲကြောင့်မလို့အဲ့ဒီလေးစုကုံတော်ဖျားတို့ရဲ့ဓာတုစေတီဓာတ်ပုံကြီးကိုတည်ထားတဲ့အတွေ့အကြုံလေးစုဓာတ်ပုံပါလဲရွှေတကုံလို့ပြောတာဘုန်းကြီးတို့ဒီအောင်မင်္ဂလာကျောင်းတဲ့ကြီးမှာစာသင်သားဘုရားတို့ကသာအဲလေးစုဓာတ်ပုံရွှေတကုံကြီးကိုအမြဲတမ်းကားတွေလည်းမရှိပါသေးဘူးဘုန်းကြီးတို့ဘာမှလည်းပြူဒီတက်တော်လန်းဟောလာအောင်နောက်ပြီးတော့မှအလုံးလန်းအတိုင်းသွားပြီးတော့မှအမြဲတမ်းချီချီရှိခိုးခဲ့တာအဲ့မလို့တော့ကမှအပေါင်းသူတော်ကောင်းတွေကအမြဲတမ်းရန်ကုန်မြို့မှာရွှေတကုံအရေးကိုခိုးလုံးပြီးတော့မှနေရတဲ့ဒကာရမကြီးရွှေတကုံဖျားကိုမိမိမွေးနေတိုင်းသွားကြရဲ့လားသွားပါဘူးပြန်ချစ်ချစ်ပြောပါသွားရဲ့လားသွားပါပါအဲဒီနေ့ကစားသွားကြတော့တေကဆရာတို့တွေ့တဲ့နေ့ကစားပြီးတော့မှမိမိတို့ချမ်းသာခြင်းကျမ်းမာခြင်းအောင်မြင်မှုတွေကိုရကြရင်ရွှေတကုံကြီးရဲ့အရေးကိုခိုးလိုက်ပါရွှေတကုံကြီးရဲ့အရေးကိုခိုးလိုက်ပါဗါတယ်လေလေးစုဓာတ်ပုံရွှေတကုံနောက်ပြီးတော့မှလမီးရလဲနဲ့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 ဆိုတော့မကျွေးချင်ကြဘူးလားကျွေးချင်တာသူခွေးကြီးကိုမြင်တာနဲ့ပြစ်ကျွေးချင်တာစားတော့ဆိုင်လည်းဖြစ်တော့ခါကြရင်သူကအသားတုံးနေလာတဲ့အဲခွေးကြီးအမိနဲ့နဲ့လူသားတွေတို့ခစားလို့တော့ခါကြရင်အမိနဲ့နဲ့အဲ့ဒီခွေးကြီးကို
ပြပြပြအသားဆုံးနေကျွေးကြတယ်အသားဆုံးနေပြပြပြီးမကျွေးဘူးလားကျွေးတယ်ကျွေးတော့ခွေးကြီးကမစားဘူးလားစားပါတယ်အဲ့ဒီခွေးကြီးကိုမိမိတန်တဲ့မှာနေတိုင်းနေတယ်ဒါတဲ့လူတန်းကမချစ်ကြဘူးလားချစ်ပြီးတော့ပါကြီးကျွေးတယ်လဲအသားဆုံးနေပြပြကျွေးကြတယ်ကိုစားတဲ့ခေတ်ကလူရာနာပေါ့ဟုတ်လားဘုရားဘာသာတွေရဲ့စိတ်ထားကဟုတ်လားကိုချစ်တာကိုကြင်ညိုတာကိုလေးစားတာတန်ဖိုးထားတာဖြစ်လို့ရှိရင်ဘုံလ
ตัวเนี่ยมาตัวเอเรนี่ท้าพี่เรามาจะชกเฟรียบงดเราจีราจุดตรงมือเสียเลยกายเราดาวมาดูว่ามือเสียอุล่ะเสียเลยเขาเลยอยู่ที่อยู่ที่เนี่ยฮะล่ะเขาเนี่ยว่าแล้วเนี่ยเขาเนี่ยว่าเสียแบบสกายนี่เฟรียดองเส้นยี่นี่ดีเลยชัวร์ฮะล่ะตัวผมตัวการเนี่ยตัวมือตัวล่ะตัวเอล่ะตัวถ้าจะเอาเราเฟรียดองมาผมจีฮะล่ะ จีด่าได้ยังไม่รู้มีแต่เนี่ยมาด่าหน้าเว่ยเลยด่าไปเลยด่าหน้าด่าหน้าเองจู้เสียเนาะไอ้ยังไม่รู้มีแต่เนี่ยไอ้คุยจีอ่ะละตาละซาดเอาเสียงอะไรพี่เนี่ยนามจีเลยซาดเอาเสียงสุดร้องหายใจไอ้คุยจีก็มีเนี่ยลูกเดียวตาลงเนี่ยพี่จีมีช่วยมือละช่วยมือละช่วยเราคุยเรื่องมีสายอุล่ะสายเลยน้องตัวเนี่ยจ้าเราไม่มีเอาแม่แม่เนี่ยไอ้ที่เสียงนี้มาซาดเอาเสียงสุดร้องพารียองเดเลย บีอาร์เลยเจ็ดยี่ยองนะบอกพายองเลยบีอาร์เลยเจ็ดยี่ยองนะไอ้ที่ตาผ้าผ้าเลยตาเราไม่จุ๊บเลยไอ้ที่คุยจิ๋วบีอาร์ไต่ตัวเลยไอ้คุยจิ๋วบาดไต่ตัวเลยบีอาร์ไต่ตัวเลยบีอาร์ไต่ตัวเลยน้องนี่ไอ้ที่ดูดีก็ลาบีดออกมาไอ้ที่คุยจิ๋วตาเราไม่จุ๊บเลยตาเราไม่ซาเราคุยจิ๋วบาดเอาเดเลยบีอาร์เลยบีอาร์เลยโดนกามาวางดูเราวางนี่อะไรบาดเอาเจ้าเลยบีอาร์เราไม่ต้องยานี่เนาะ ถ้าเราพามาดองยานี่แหละยาเราไม่ดองยานี่ตัวอย่างอากูตัวสุราเมื่อก่อนเนี่ยเราสุราตัวมาซาเลยนี่ซาเลยลูกศิษย์อาส่งมือศิษย์ใช่ไหมเด้อส่งมือศิษย์ใช่ไหมเด้อมาลูกเต้นเหาลูกก้มลูกบานี่เนี่ยมาลูกเต้นเหาลูกก้มลูกบานี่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 เอามาดูดกันมามองดูดเราวันนี้ก็อากูตัวสุยอาสามาซาเนี่ยกูอาส่งมือศิษย์ใช่ไหมเด้อสุดท้ายต้องขอ อากูดูสุยสามสามเนี่ยกูอาส่งมือศิษย์ใช่ไหมเด้อสุดท้ายต้องขออากูดูสุยสามสามเนี่ยกูอาส่งมือศิษย์ใช่ไหมเด้ออากูดูสุยสามสามเนี่ยกูอาส่งมือศิษย์ใช่ไหมเด้ออากูดูลงนี่มะก้องนาสุยมะลงนี่กูอาส่งมือศิษย์ใช่ไหมเด้อ มาเก้าหน้าสวยมาลงเนี่ยกูเอ้ยสวยมาสิพี่แดดเนี่ยมาเก้าหน้าสวยมาลงเนี่ยกูเอ้ยสวยมาสิพี่แดดเนี่ยมาเก้าหน้าสวยตัวพี่เรามาลงเลยนี่สวยมาสิพี่แดดเนี่ยคุยจีอันเนี้ยเนี่ยมาตาตรงนี้เป็นสายคุยจีอ่ะพี่เอาตัวสาเลยตัวพาไปตรงนั่นเลยพี่เอาตาตรงจีจุ่ยสาดีเลยล่ะสาดอู้เอ้ยเราไม่เชื่อตัวละไปช่วยเรือมาเลยงั้นถ้าใครว่ากว่า ถ้าเรื่องลูกเราเอาไม่สวยเราไม่ชิวละใช่ไหมแต่จำเลยถ้ากูดูสวยมาแล้วมาสร้างนี่ส่งมือชิบชิดเด็ดส่งมือชิบชิดเด็ดเอ้ยเราไม่มีรถแต่เนี่ยมากูโทรที่อาสวยยังคู่บอยยังคู่เลยลู่ไล่บ้างน้องมาน้องมาสวยมาลูกบ้านนี้แต่ยังไม่มีตัวมีอะไรแต่เนี่ยเราไม่จีมากวนเป็นอย่างมาเทียบสุรามีชิวละใช่ไหมถ้าเป็นลู่ดัวอู้ชาชาดูละถ้าเป็นลู่ผู้พิการ เก้าเจ็ดอู้สวยตัวลุไลเด็กเก้าเจ็ดอู้สวยตัวลุไลเด็กน้องเป็นอะไรตัวบ้านเลยช่วยพี่เรามาช่วยเลี้ยอู้สวยตัวลุไลเด็กช่วยเลี้ยอู้สวยเรามาตัวลุไลเด็กจีเทลุเชียงเลยจีเวออู้สวยเรามาตัวลุไลเด็กอู้ชาพยาโกมิวกุพยาเชียงลุล่ะดูเด็กให้เจ้าหนุ่มเตียนนาเรเชียงมาดูว่าอายุสองนายอะไรเลย ตัวฟ้าไปลูกพอเลยเมื่อสอบพิจารณาเราส่งตอนนั้นมาเราส่งพิจารณาเย็นนะพี่ตัวเลยไปพิจารณาเราพาไปลูลูน้ามาน้ามาสุรกาใจตัวเตียนนะเราจะเย็นนะพี่ตัวเลยพาพิจารณาเราส่งมาพี่เด้อแล้วมาตัวเรามาบ้างดูเราเก่าเนี่ยก็พาลูลูยามเลยไอ้ยิ่งส่งมาดูเลยบ้าง ยินส่งนะคุณเลยบ้าคุณรู้จักวิวิลาอินส่งดูวิวิลาอยู่ส่วนยินเราเหรอวิตาดูเรียกเราหน้าวิโรมาทำไมยังวิตาดูเรียกเราตัวเราชอบเส้นในจีนเนาะบุอู้ชาบจ้าเอาละลูกชิ้นเลยลูกเดมลูกชิ้นเลยลูกเดลูกชิ้นเลยลูกเดใส่ไปเลยลูกเดมาไปเลยลูกเดตัวลูกชิ้นเลยยามเอ็มลูกชิ้นเลยยามเอ็มยาชิ้นเลยยามเอ็มไม่ยาชิ้นเลยยาเราเอ็ม
Yang lo mimi lo tanah mah kudo dia tau mu dia di sura mimi lo tanah mah ni sini ni deh kudo dia di buat ni ama kau ne lo dia mimi ka ni sini ni amnya awal lo ya me makau nari amnya ni yang kau dah lo boh balai ni lima makau nari amnya ni no kau nari lo boh dia lima yang lo dah mah bang dua kau ni ka kau nari amnya ya malah makau nari amnya ya malah kau nari Mimi ya, tenem makau nari menyiak, kuah mencuci ayam ular, tiada atung ni lagi. Makau nari we melau, makau nari menyiak, makau nari melicin mi, mimi tenem loyam. Tadi aku lalu solai bah makau nari, makau nari, nyanyi, nyanyi, kau nalo ko neli me, kau nalo ko neli me, makau nari, makau nari, nyanyi, nyanyi. ก้าวหน้าด้วยก้าวหน้าด้วยญาณียญาณียก้าวหน้าลงโพธิ์เตลิเมก้าวหน้าลงโพธิ์เตลิเมมะก้าวหน้าด้วยมะก้าวหน้าด้วยญาณียญาณียก้าวหน้าลงโพธิ์เตลิเมก้าวหน้าลงโพธิ์เตลิเมอะจังลงมะก้าวหน้าดิลงอย่ามาล่ะก้าวหน้าดิญาณอ่องลงอย่ามาล่ะก้าวหน้าดิญาณอ่องลงอย่ามา ไอ้เจ้าลงมิมิโดตันเนมาอู้ๆๆเตียอู้เตียนี่นาพี่တော့มาก้าวเนี่ยอโจเวรี่ยาชิงๆบลูดูยะมะแลอะยินซ้องดอดูไล่บาหรอล่ะอะยินซ้องดาดูไล่ดูไล่บาโหลนอกจะพี่တော့มามะดูบานี่อะยินซ้องดาดูไล่ดูไล่บาอะยะตะราเตียผิดจริงตะราเตียเลไม่ผิดอ๋อเมสิริยาดิไม่ต้วนลันเลยอ๋อมิมิตันเนมาอนัยใต้มั้ยอนัยยะอ๋ออยู่มั้ยสู้พี่တော့มาอะยินซ้องดา ไอ้เจ้าหลวงมิมิโดตันนามาเอกาตระกะมงนาจีกามิมิตันนามาตระเตียะนี่มิสริยานี่สิทธิ์ทุบพี่တော့มาปฐมยันมาตูชုံทวาเดปฐมยันมาตูชုံทวาเดดุติยะยันมาแลตูชုံเนี่ยเลยเปสิมาลุขอเดนอกซ้องยันงาดีไอ้ตระเตียะโกอเป็ดแฟมพี่တော့มามะหลูเว้หนีไล่มั้ยโซลุสิยิงงาเยตันนามาอวิสิงเยยะกะเบ้ดอมมาเตียะดอมมาโหเซยะตะติเซยะพี่တော့มามะชิโลมะหลูมะหลูโลมะชิโซพี่တော့มาดีเทมะกะเซยะรื้อเนตยะดอมมั้ยโซพี่တော့มามิมิตันนามาสิกโกติอาเตมพี่တော
ကိုသရာတရားပြတ်စွာမလူလိုက်ဘူးလားလူလိုက်တယ်လူလိုက်တဲ့အတွေ့အကြုံတစ်ထဲပဲရှိတဲ့ဘုံသားကြီးဟာသူတစ်ထဲမရတစ်ထဲမရသွားဘူးလားရတယ်ရယုံနေမကပဲမိမိတန်တန်မှာတပ်ပါစတုတ်ကဆုလို့ခေါ်တဲ့ဆူကြီးကိုပါမရပြန်ဘူးလားရပါတယ်အဲ့လိုတပ်ပါစတုတ်ကဆူကြီးသွားကဆင်းလေးစီမြင်းလေးစီမရလေးရောက်ကျွန်းမင်းမကလေးရောက်မင်းချင်းယောက်ျားကလည်းလေးရောက်မိမိတန်တန်မှာတသိန်းတသိန်းတသိန်းနဲ့အသပြာတွေကဘယ်နှသိန်းလဲအေးဒီရွာကြီးကဘယ်နေရွာလဲဒီရွာအဲ့ဒီဟာကိုစတုတ်ကလေးခုလေးခုဒီပေါင်းပြီးပြုတဲ့ဟောတပ်ပါစတုတ်ကဆူလို့ခေါ်တယ်ဗာဆူလို့ခေါ်တယ်လေတပ်ပါစတုတ်ကဆူကြီးကိုရတယ်အဲ့လိုမြတ်သားများရှင်ကိုရောပြည့်ကြီးအလိုတန်းနဲ့အတွေ့အကြုံဧကတရကဘုံနာကြီးတိဒိဋ္ဌာဓမ္မအကျိုးတွေပေးပြီးတော့မှအိမတန်မှယခုလေးရှိဘွားမှာပဲသူဒီချမ်းသာခြင်းဆိုတဲ့အမျက်တရားကြီးကိုလက်ကင်လက်ဝဲပိုင်ပိုင်မရရှိသွားဘူးလားရရှိသွားတယ်ဒါကြောင့်လို့မိမိတို့တန်တယ်မှမိမိတို့ရဲ့နှလုံးသားထဲမှာအဘိဓရေတကလျာဏိပါပန်စိတ္တဏိဝါရီတန်တန်ဟိကရောတော်ပါပသမေသမေတိမနောဘာဝံပုံညာကုသိုလ်ကောင်းမှုတွေကိုတန်တန်နေနေကိုယ်ကိုယ်ကြောတော်ပြုတော်သူမနောစိတ်သည်ပါပသမင်းမရောငယ်သမတိမွေလျော်ဤတသမာထို့ကြောင့်ကလျာဏိမိမိတန်တန်မှာကုသိုလ်ကောင်းမှုကိုအပိဋိဒ္ဓလင်းမြန်စွာပြုလိုက်ပါဘာဝံမကောင်းမှုမှာစိတ်တန်စိတ်ကိုနေဝရေရေးတမ်းမြေရာကုန်ဤဟူ၍ကောင်းစွာမသွေးဖြစ်ကျင်တော်မူခဲ့ပါပြီတည်းအဲ့ကြောင့်မလို့စဉ်းစားကြည့်လိုက်ပါဧကတရကပုံသားကြီးကမိမိရဲ့စိတ်သရာတရားကိုအနိုင်တက်ပြီးတော့မှတပ်ပါစတုတ်ကဆူလို့ဆိုတဲ့ဆူကြီးကိုရအောင်ယူခဲ့တယ်
เอลอยู่บิดอนาวมาเวมิมิตานะมาสินซาจิเลยเอริเอกาตารกาปุณณะโกอาจารย์อยู่บิดอมาเมสวาพะยาศีเจ้าหนอจีมาเยหันนี่กะอสีวินนี่เลยเยหันนี่กะอสีวินนี่เลยไม่ถูกโกอาจารย์อยู่บิอสีวินนี่ล่ะเอกาตารกาโหลขอเลยปุณณะจีโกอาจารย์อยู่บิดอมาอสีวินนี่ล่ะเอลออสีวินนี่เลยหาโกเมสวาพะยาศีโกรอเมจีกะติรอเบกวินฉิตาโรอเบแกตุตออาจารย์โก อาจารย์อยู่ปีดอมามีมีรู้อสีเวณีจาบาตะเลโลไม่หนอมะมูล่ะไม่หนอมูเลยเอโลไม่หนอมูเลยซอยแม้ตะบาสะดุกะสุโกยะเลเอกาตารกะปุณณะจีโกอาจารย์อยู่ปีดอมาลูเอกาตารกะปุณณะจีโกอาจารย์อยู่ปีดอมาอสีเวณีจาบาเลโลเนี่ยสอพะยาศีโกยะนี่ก็เปลี่ยนไม่ชอบหูล่ะชอบเด้อเอโลชอบเด้อซอยแม้เมตตาพะยาศีโกรอเมจีก็ มิมิตานามาจิตาโรเดเอริเอตาตารกะปุณณะจีฮามิมิปฐมาสงยามาปอเดปฐมาสงยามาทานะอนุโกปิゅไลเมโซโลชิยินเดตัปปะสะดุกะสุมะหุเดตัปปะตอละกะสุโยยามาเดตัปปะตอละกะสุโยยามาถ้าตัปปะตอละกะสุโซราบาแลโซโลชิยินมิมิตานามา16กอง16กอง มิมิยัวจีก็เลยเสร็จ6ยัวสุป้องมิรอมา76ยัวสุป้องมิรอมายกได้6ขุ6ขุนี่ป้องมิรอมาลงได้ตัปปะบาสุยามาเลยตอละกะสุโกยามาบาสุโกยามาเลยตัปปะตอละกะสุโกยามามิมิตัวนี้มองมิมิตันนะมาปฐมยามามรู้เว้ยนี่ปฐมยามาอโชงชงยาเลยด้วยจองทุติยยามาหลู่ไล่เมย์โซโลชิยเนี่ยเอกตระกะปุณณะจีก็ทุติยอเจตระเตียဖြစ်တဲ့အချိန်မှာ ถ้าบีหลู่ไล่มั้ยဆိုလို့ရှိရင်เนี่ยตัปปะตัปปะทกะสุโกยามาบาสุโกยามาแหละตัปปะทกะสุยามาอาแลဆိုလို့ရှိရင်ဆင်းโซ6กองมิ้นโซ6กองมิ้นมะโซ6ยาวจွန်းหลุตาโซยิงแหละ6ยาวตะกาจิเนี่ยหลู่เดียวมั้ยบ่ล่ะเมตมี6ยาวยามั้ยဆိုပြီးတော့มาဟုတ်လားဒါကြောင့်မလို့ตัปปะทุติยยามมาปอပြီးတော့มาทุติยยามมาအရင်ဆုံးหลู่ไล่มั้ยဆိုလို့ရှိရင်บ่ยามาแหละ ตัปปะตกะสุเนี่ยบาสุเลยแหละตัปปะตกะสุยาตัวปฐมยามมาเลยเอกตารกะปุณณะจีก็ไม่รู้เลยกูดุติยยามมาเลยมิมิเสร็จชုံးเนี่ยด้วยจองปฐมยามมาเลยเสร็จชုံးตัวได้ด้วยตราเตียก็นี่มิมิตันเนมาตราเตียก็ဖြစ်ซี้ပြီးတော့มามิสริยะไม่รู้โลวินโดได้สึกก็ไหนตัวได้ด้วยจองตัปปะตอละกะสุโหเลยดูไม่ย่าไล่กูดุติยยามมาเลยเสร็จโทได้เฉยมาเอกตารกะปุณณะจีหามิมิตันเนมาตูอ่องตัวยะล่ะไม่อ่องกู จะชုံးได้ด้วยจองเนี่ยตัปปะทกะสุวาตุยะเยล่ะไม่อยากกูเป็ดสินมายันโหลขอได้นอกซ้องเยมาตาลีเนี่ยเอกตารกะปุณณะจีหาตูอ่องตาได้ด้วยจองตัปปะบายะเนี่ยสะตุกะสุโหลขอได้สุจีโกไม่อยากกูล่ะเอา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 ล่
ုံးသာလူလိုက်သာအရင်ဆုံးသာလူလိုက်သာအရင်ဆုံးသာလူလိုက်သာအရင်ဆုံးလူမဲဆိုလို့ရှိရင်အဦးဆုံးစုကိုမြင်ရဘူးလားဟုတ်ပါဘူးအယောင်တော်ဓမ္မအပေါင်းသူတော်ကောင်းတွေတိုက်တွန်းတဲ့အနေကဖြစ်နေအနေအားဖြင့်တရကားဆရာတော်ကဘလို့အလူခိုင်းတာလဲအရင်ဆုံးသာလူလိုက်သာလို့နောက်ကြမနေနေတော့လို့ဟုတ်လားဘယ်ရောက်တော့တာလဲယူဆိုရင်းနေတကွာသူ့ရဲ့ဝန်ထမ်းနေမိသားစုတွေတက်တော့ရကွက်ကဒဂရမအပေါင်းသူတော်ကောင်းတွေအလုံးကဒဂရမအပေါင်းသူတော်ကောင်းတွေကမိမိတန်တန်မှာအရင်ဆုံးနေတဲ့အတွက်ကြောင့်တဲ့ဧကတရကပုံနာတဲ့တာမသွားဘူးလားတာသွားပြီပေါ့ဘာလို့တာသွားလဲဆိုရင်တပ်ပစတုကစုယူမှာတပ်ပတော်လကစုယူမှာလားတပ်ပါသောလကစုကိုယူမှာလျှော့တော့မလျှော့သေးဘူးရွှေတဘုံဖျားကိုတော့နေတယ်မသွားဘူးရွှေတဘုံဖျားကိုတော့နေတယ်မသွားဘူးလျှော့တော့မလျှော့သေးဘူးဟုတ်လားဒါကြောင့်လို့မိမိတို့တန်တန်မှာအဲ့ဒီလိုမိမိရဲ့နှလုံးသားထဲမှာနေစီနေအများနေတိုင်းနေတိုင်းကုသိုလ်တရားတွေဖြစ်အောင်ဘုံတော်တွေပွားနေမယ်မေတ္တာတွေများနေမယ်ဆိုလို့ရှိရင်မိမိကိုမိမိတို့တရားဓမ္မအပေါင်းသူတော်ကောင်းတွေဟာအောင်မြင်မှုတွေရမှာလားကြရှုံးမှုတွေရမှာလားအောင်မြင်မှုတွေရမှာအဲ့ကြောင့်မိမိတို့အောင်မြင်မှုကိုရခြင်းတပဆိုလို့ရှိရင်နေတိုင်းနေတိုင်းသရတရားဖြစ်တဲ့အချိန်မှာသရတရားမပစ္စည်းခြင်းမှာမိမိတန်တန်မှာကုသိုလ်တရားကိုမပွားရဘူးလားပွားရမှာအဲ့ကြောင့်မလို့ဧကတရကပုံနာကြီးအားမိမိတန်တန်မှာအဲ့ဒီလိုပဲပထမယံမမအောင်ဒုတိယယံမလည်းသူချာရှုံးတတိယလို့ခေါ်တဲ့ပစ္စည်းမှာနောက်ဆုံးယံမအောင်မြင်တဲ့အတွေ့အကြုံတပ်ပစတုကကိုစုကိုရကြရကုန်၏
ရမလို့တော့ကမာပေါင်းသူတော်ကောင်းတွေကလည်းရာတရားမိမိတန်တန်းမှာလှူတော့မယ်ဆိုလို့ရှိရင်တဲ့စိတ်ထားလေးတွေကိုပြင်ပြီးတော့မှမလှူရဘူးလားလှူရမှာစိတ်ထားလေးတွေကိုပြောင်းပြီးတော့မှမလှူရဘူးလားလှူရမှာလှူရမှာစိတ်ထားပြောင်းရင်ဘဝကောင်းမယ်တဲ့စိတ်ထားပြောင်းရင်ဘဝစိတ်ထားမပြောင်းမယ်တဲ့ဖြစ်တယ်လို့လူရင်ဖြစ်တယ်လို့မသွားဘူးလားသွားမှာပဲဒါကြောင့်မလို့တော့ကမာပေါင်းသူတော်ကောင်းတွေမိမိတန်တန်းမှာမှတ်မိအောင်လဲဆိုလဲလူဘဝရလားလူဘဝရလားခဏတာခဏတာကုသိုလ်ကောင်းမှုပြုကြရာကုသိုလ်ကောင်းမှုပြုကြရာစိတ်ထားကိုပြင်စိတ်ထားကိုပြင်ကုသိုလ်ဆင်ကုသိုလ်ဆင်ကျိုးထင်ဘဝအမှန်လားကျိုးထင်ဘဝအမှန်လားလူဘဝရလားလူဘဝရလားခဏတာခဏတာကုသိုလ်ကောင်းမှုပြုကြရာကုသိုလ်ကောင်းမှုပြုကြရာစိတ်ထားကိုပြင်စိတ်ထားကိုပြင်ကုသိုလ်ဆင်ကုသိုလ်ဆင်ကျိုးထင်ဘဝအမှန်လားကျိုးထင်ဘဝအမှန်လားလူဘဝရလားလူဘဝရလားခဏတာခဏတာကုသိုလ်ကောင်းမှုပြုကြရာကုသိုလ်ကောင်းမှုပြုကြရာစိတ်ထားကိုပြင်စိတ်ထားကိုပြင်ကုသိုလ်ဆင်ကုသိုလ်ဆင်ကျိုးထင်ဘဝအမှန်လားကျိုးထင်ဘဝအမှန်လားလူဘဝရလားလူဘဝရလားခဏတာခဏတာကုသိုလ်ကောင်းမှုပြုကြရာကုသိုလ်ကောင်းမှုပြုကြရာစိတ်ထားကိုပြင်စိတ်ထားကိုပြင်ကုသိုလ်ဆင်ကုသိုလ်ဆင်ကျိုးထင်ဘဝအမှန်လားကျိုးထင်ဘဝအမှန်လားရလားရပါရသလားရပါလူဘဝရာဆိုတန်းမှာလူဘဝရာလားခဏတာကုသိုလ်ကောင်းမှုပြုကြရာစိတ်ထားကိုပြင်ကုသိုလ်ဆင်ကျိုးထင်ဘဝအမှန်လားဆိုတန်းမှာပြန်သုံးခေါက်လူဘဝရာလားခဏတာကုသိုလ်ကောင်းမှုပြုကြရာစိတ်ထားကိုပြင်ကုသိုလ်ဆင်ကျိုးထင်ဘဝအမှန်လားဆိုသုံးခေါက်လူဘဝရာလားခဏတာကုသိုလ်ကောင်းမှုပြုကြရာသိကြဝုန်ရှင်ကုသိုလ်စေကိုထင်ဘဝမန္တာကိုထင်ဘဝအမန္တာမင်းသူကရပေးစီလူဘဝရလာခဏတာကုသိုလ်ကောင်းမှုပြုကြရာစိတ်ထားကိုပြင်ကုသိုလ်စေကျိုးထင်ဘဝအမန္တာအဲ့တော့မိမိတို့ဘဝကြီးလှခြင်းနဲ့မိမိတို့ဘဝကြီးအောင်မြင်ခြင်းနဲ့အထက်တန်းကြကြပြင်နှံပန်းလှလာနေနံပါတ်၁ခန်းကရခြင်းနဲ့ဆိုလို့ရှိရင်ဘာလဲဘလို့လူရမလဲအရင်ဆုံးတာလူလိုက်ပါအရင်ဆုံးတာလူလိုက်လိုက်ပါလို့ဟုတ်တော့မကြသေးဘူးနောက်ကြရင်ဘာဖြစ်သွားမလဲနောက်ကြသွားမယ်အဲကြောင့်မိမိတို့တဏ္ဍမမိမိတွေနှလုံးသားထဲမှာမိမိတို့တဏ္ဍမမကောင်းတဲ့အာဟုတုတရားတွေမိမိတဏ္ဍမမကောင်းတာတွေညာနေရင်ကောင်းတာလုပ်ဖို့နှေးလိမ့်မယ်မကောင်းတာတွေညာနေရင်ကောင်းတာလုပ်ဖို့နှေးလိမ့်မယ်အဲကြောင့်တို့ကမှာအပေါင်းသူတော်ကောင်းတွေကမကောင်းတာညာရမှာလားကောင်းတာညာရမှာလားကောင်းတာညာရကျိုးစားရမှာတရားနာရဲဆိုတာကောင်းတာတွေများအောင်လို့ကောင်းတာတွေလုပ်တတ်အောင်လို့ကောင်းတာတွေကျန်စီရအောင်လို့နာတာဟုတ်လားမိမိရဲ့တဏ္ဍာမှာမကောင်းတာတွေများနေရင်ကောင်းတာလုပ်ဖို့နှေးလိမ့်မယ်လို့အဲ့ဒါလေးမှတ်ထားဟုတ်လားတရားအရာသာသိအောင်ဟုတ်လားဒါကြောင့်မိမိဆိုတဲ့မှာမကောင်းတာဆိုရင်အစမလုံးနေကွယ်အဆုံးမရှိဖြစ်တတ်တယ်မကောင်းတာဆိုရင်သာလုံးရေဆုံးမရှိဖြစ်တတ်ဖြစ်တတ်တယ်ဒါကြောင့်မလို့ဘွားရလားခဏတာလေးမှမိမိရဲ့တဏ္ဍမှာမိမိရဲ့နှလုံးသားထဲမှာကြိုးတင်ဘဝအမှန်လှဖို့အတွေ့အကြုံမိမိတဏ္ဍမှာတရားတရားမပြည့်စည်ခင်တရားတရားမစ္စရိကမကျော်လွန်တိုက်ပွဲမနိုင်သေးခင်မိမိကတဏ္ဍဧကတရကပုံနာကြီးကဲ့သို့မဖြစ်ရအောင်တပ်ပသောလကဆုရရအောင်ဆိုပြီးတော့မှမိမိတရားတရားမပြည့်စည်ခင်မှာဘာလို့ရမလဲအရင်ဆုံးတော့ပြလိုက်ပါလို့မိမိတဏ္ဍရေးပဲ့သောအဘိဓရေတာမိမိတဏ္ဍမှာကလျာတိပါပစိတ္တနိဝါရီဒန္တံဧကရောတောပုံဉ္ဇံပါပသမေသမတိမနောမိမိတဏ္ဍမှာပုံဉ္ဇံကုသိုလ်ကောင်းမှုတွေကိုတဏ္ဍနေနေကိုယ်ကိုယ်ပြုတော်သူတို့သည်မနောစိတ္တိပါပသမေမကောင်းမှုနဲ့သမတိပွေလျော်၏သတ္တမတော်ကြောင့်
ပါပန်တတမထောကြောင့်ကလျာဏီကုတုကောင်းမှုကိုအဘိတရိထနေလျင်စွာပြုရ၏ပါပန်မကောင်းမှုမှာစိတ်တန်စိတ်ကိုနိဝါဒေယိနေအောင်တမ်းမြကြရာကိုဤဟူ၏ဟောစတိသင်္ခေပနေနာဥဒေနုဤမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြည့်သည်သောတန်တနိဗ္ဗာန်ပါဠိတော်ဤနေကောင်းစွာမသွေးဩကြတော်မူခဲ့ပါပြီတရိ ရပြီတော့ဒီနေ့အလို့ရှင်ဆင်းရအောင်ကျင်းကြပါမယ်။ဥတ္တန်တွင်ဒေါ်တန်တွင်တပည့်ဦးပြည်သားတွေပါဒီတော့ဝေမတောင်းကြဘူး။ဝေဆိုဒေါ်သိရင်ပြည်သားတွေပါ9000ကျပ်။သူရဲ့60နှစ်ပြည့်မြောက်ဓမ္မသမင်ပွဲကြီးနဲ့ဘုန်းကြီးတို့ရဲ့ပရိယပရိပတ်ပရိဝေဒါလို့ခေါ်တဲ့သာသနာယုံကြည်3ရက်ကိုကျင့်ကြံပွားများအားထုတ်၍ပရဟိတအကျိုးကိုဆောင်ရွက်ရတဲ့ရေကားစပရဟိတ ဖော်ရှင်ဟောလာသာသနာပြုလုပ်ငန်းနဲ့တက်ဆွမ်းတဲ့များလူတိုင်းကြတဲ့ကံမှာအပေါင်းသူတော်ကောင်းတို့ရဲ့ဟောလာမိမိတို့ဝန်ထမ်းမိသားစုတွေမိမိရက်ွက်မိသားစုတွေစားတဲ့တဘို့တိုးရဟာသာအကျိုးသာသနာအကျိုးပရဟိတအကျိုးကိုဆောင်ရွက်နိုင်ပါသည်ခြင်းအကျိုးမှာညီညွတ်မှန်းပြီးတော့မှလူတိုင်းပါလေအဲ့ဒီလူတိုင်းတွေကိုမိမိကိုယ်မှာစောင့်ချက်ပူဆောင်တဲ့အိမ်ဆောင်တဲ့မြို့ဆောင်တဲ့ဒီကိုအမြတ်အတ
ထဲက နေ ပြီး တော့ ဓမ္မ ယုံကြီး အတွေ့ ဘုန်းကြီး တို့က 3 သိန်း ပြန် ပြီး တော့ မှ လူတန်းခဲ့တဲ့ ကုသူ ကောင်း တို့ စုစု တွေ ကို လည်း အမြ အတန် ပေး ဝေ ၍ ရည် သွေး သွင်း ချ အညာ တန် ပေး ကို လိုက် ဆုံး ဘန္တိ ဘန္တိ အရှင် ဖေယ ဖေယ ဒီ တော် တော် ဒီ တော် တော် သစ် တော် ရက်ွယ် တော် ရက်ွယ် သီသာစု တို့ ဤ သီသာစု တို့ ဤ 62 ကျင်း မြောက် 62 ကျင်း မြောက် အလုံး မြို့ နယ် အလုံး မြို့ နယ် ဒေါရကွေဒေါရကွေ သွမ်း တန်ဃ ဒါန သွမ်း တန်ဃ ဒါန ဃ ဒါန ဃ ဒါန သွမ်း လောက် အသင် သွမ်း အသင် သွမ်း အောင်ွယ် သွမ်း အောင်ွယ် သဘ သမီးန သဘ သမီးန သဘ ဒါန သဘ ဒါန သမ ဒါန သမ ဒါန သီနာတိဟု သီနာတိဟု ခေါ်ဆိုအပ်သော ခေါ်ဆိုအပ်သော အမှုတကာ အမှုတကာ အလူတို့တွင် ยาดออิยาดออิอลุติอลุติยะทรงผิดอยู่ดอยะทรงผิดอยู่ดอยะบุทธาอิยะบุทธาอิโอจาโอจาเมญจารอมุติยะตังเมญจารอมุติยะตังยาฤดอรุติยาฤดอรุติตังละกงวาตังละกงวาอีสุกาอีสุกาท่านฐานะอลุโกละกาท่านฐานะอลุโกละกาวะกัมมา ဘုရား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 ဘု
ยาตวาเมนเตยอนันตรุอาอนันตรุอาอัญญะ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 
Yeah.